ฮัลโหลอารมณ์แม่เมงลาบะครับเนี่ยชั้นเอาเยเกมมิ่งเมียมา YouTube Channel มาเปลี่ยนเลยจูซูไล่ไปเลยครับเนี่ยโอเคเมงลาบะครับเนี่ยชั้นเอาดีนี่เมียวไปจีเนี่ยทริคเลยอ่ะเนาะชั้นเอามาดีกันมีรอยาลาเรกวายเนี่ยเนี่ยทีนี้มาเยไอคอนเนี่ยทริกเลียวที่นี่มาสัมผัสไปตัวมาเลยเว้ยဖြစ်ပါတယ်ခင်ဗျแกซะเลยยาวยาแกကျွန်တော်ဥစွာပြန်เนาะအခုကျွန်တော်ကြီးခဲ့တဲ့ပုံစံအတိုင်းပဲဒီသူရဲ့ information လေးတွေကျွန်တော်လိုက်ကြည့်မယ်အဲ့လိုကြီးပြီလို့ပြီးသွားတဲ့အခါမှာအထဲကိုဝင်ပြီးတော့ကျွန်တော်ဒီကာစီလက်ကိုကျွန်တော်ကြီးခဲ့သည့်ပုံစံအတိုင်းပဲကျွန်တော်သုံးကထောင်မယ်ပြီးရကမှာကျွန်တော်တို့အောက်ကအေဒင်ဟာဇက်ကိုကျွန်တော်တို့အစုံကြည့်ပြီးတော့အဲကျွန်တော်ဒီထဲမှာလုပ်ပြတဲ့ပုံစံအတိုင်းပဲကျွန်တော်လုပ်ရမှာဖြစ်ပါတယ်ခင်ဗျ။အဲကျွန်တော်စိုင်းကိုနှိပ်ပြီးတော့တရားဝင်နှိပ်မယ်ကန်ဆယ်ကိုကျွန်တော်တို့အဲသုံးကတိတိနှိပ်ပြီးတော့စိုင်းကိုပဲပေါ့ဗျာနော်ကျွန်တော်တို့5စက္ကန့်ထောက်ပြီးတော့ကျွန်တော်တို့ဖောက်ရမှာဖြစ်ပါတယ်ဗျ။အဲဒီ trick လေးကတော့အဲကျွန်တော်မတေးကန်လို့ကျွန်တော်တို့ရလာတဲ့ coin 200နဲ့လက်တွေ့စမ်းပြပေးထားတာလည်းပဲဖြစ်ပါတယ်ခင်ဗျ။ဒါကကျွန်တော်ရဲ့ဘော်ဒါတွေကန်ကောင်းလို့ကျွန်တော် point လေး100 200နဲ့ဒီ trick လေးကိုစမ်းကြည့်တဲ့အနေအထားမှာပေါက်လို့ပေါင်ရကျွန်တော်ဆက်စင်အမြောက်ဝေးပေးခြင်းပဲဖြစ်ပါတယ်ခင်ဗျ။ဒီလို trick လေးကိုစမ်းကြည့်တဲ့အနေအထားမှာကျွန်တော်တို့ point 200လောက်နဲ့ပဲကျွန်တော်စမ်းကြည့်ရဖို့မြင့်တာရက်ခံရပါတယ်ခင်ဗျ။အားလုံးလည်းကျွန်တော်တို့ကန်ကောင်းကြပါစေလို့တောင်းပေးလိုက်ပါတယ်ခင်ဗျ။အဲဒီနေ့မှာကျွန်တော်တို့လာတဲ့ icon နဲ့ moment မှာကျွန်တော်တို့ရေး icon နဲ့ကစစ icon နဲ့ရှေ့ရမှာကျွန်တော်ကဂိုးသမားဒိုနေတာဖြစ်တဲ့အတွက်ကြောင့်မလို့ဒီနေ့ရေး icon နဲ့ကိုကျွန်တော်တို့စမ်းပြပေးလိုက်တာဖြစ်ပါတယ်ဘာလို့လဲဆိုလို့ရင်ဒီရေး icon နဲ့ကကျွန်တော်တို့3000ဖြစ်တဲ့အတွက်ကြောင့်မလို့အဲပေါက်တဲ့အခါမှာကျွန်တော်တို့ဂိုးသမားမရသည့်တိုင်အောင်ကောင်းကောင်းရရင်တော့မှာကျွန်တော်တို့ point 100နဲ့ကံကောင်းလို့ပေါက်တဲ့အနေထားမှာကျွန်တော်ရနိုင်နေပေါ့ဗျာเนาะအဲကြောင့်မလို့ဒီနေ့မှာရဲ့ icon နဲ့ကိုကျွန်တော်စမ်းပြပေးလိုက်တာပဲဖြစ်ပါတယ်ခင်ဗျာဒါဆိုတော့ကျွန်တော်ဒီနေ့မှာလူချင်းနဲ့ကိုသမားနေရာက icon နဲ့တကောင်တော့ကျွန်တော်ပိုင်ဆိုင်သွားခဲ့ပြီပဲဖြစ်ပါတယ်ကဲကျွန်တော်ကိုအားပေးကြတဲ့ fan တွေရောကျွန်တော်ရဲ့ gaming မြန်မာ YouTube channel ကိုအားပေးကြတဲ့ border တွေလည်းပဲကျွန်တော်လိုပဲ coin တရားနဲ့ခုလို trick လေးကိုသုံးပြီးတော့ပေါက်ကြပါစေလို့ဒီနေ့ကနေပြီးတော့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ဗျာကဲအားလုံးကံကောင်းကြပါစေကြနော်အခုဆိုရင်ကျွန်တော်တို့ coin တွေကိုမဝယ်ဘဲနဲ့ကျွန်တော်တို့ money လေးတွေကန်ပြီးတော့ဒီလို trick လေးတွေသုံးသုံးပြီးတော့ icon နဲ့ player လေးတွေစုလာတာကျွန်တော်မှဒါသာလို့တွေးမြင်ရတဲ့အတိုင်းပါခင်ဗျ။တော်တော်လေးစုံလာခဲ့ပြီ။အဲဒါကြောင့်မလို့ကျွန်တော်တို့ coin မထည့်ဘဲနဲ့ပဲကျွန်တော်တို့ money ကိုကန်ရင်းကန်ရင်းနဲ့အခုလို trick လေးတွေသုံးပြီးတော့တကောင်ရတကောင်ရနဲ့အခုလိုပဲအကောက်ကကြီးထွားလာမှာပဲဖြစ်ပါတယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီမှာပေါက်လို့ပေါင်ညပါဗျာနော်။ဟိုလာတို့အတွက် trick လေးဒီနေ့မှာမျှဝေပေးလိုက်ခြင်းပဲဖြစ်ပါတယ်။ကဲကျွန်တော်ကာစီလက်ရပြီဆိုတော့ကာစီလက်ရဲ့ကျွန်တော်တို့ဒီမှာသူ့ရဲ့ playing style လေးပေါ့ဗျာနော်။ဒီမှာကြည့်တဲ့အခါမှာတော်တော်လေးမှတော်လေးကောင်းပါတယ်။ကဲအားလုံးကံကောင်းကြပါစေလို့ဆုတောင်းပေးနေတယ်ပဲ။နောက်ပြီးတော့မှကျွန်တော်တို့ပြန်တွေ့ကြမယ်ဗျာနော်။အားလုံးဝတ်လပ်ပါဗျာ။